ဆရာဦးထွန်းထွန်းဟိန်အပါနိုင်ငံရေးအကျဉ်းသား200ကျော်ကျော်လောက်ကိုလာရှိုးခိုင်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ဒေသခံတော်လှန်ရေးအင်အားစုတွေကကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားရှိပါတယ်။နိုင်ငံရေးအကျဉ်းသားရဲဘော်တချို့ကတော့ဟိုမစိုးရိမ်ရပေါ့နော်ဒီထောင်ဖောက်တဲ့အချိန်မှာပွင့်တဲ့အချိန်မှာမိုင်းစားထိမှန်တဲ့ဒဏ်ရာတွေရတဲ့အတွက်အဲ့ဒဏ်ရာရတဲ့နိုင်ကျင်းဆရာတွေကိုလည်းစေကူတာမှုတွေကိုဆက်ပြီးတော့လုပ်ပေးလျက်ရှိပါတယ်။ကျွန်တော်တို့အနေနဲ့တော့အခုလောလောဆယ်မှာနိုင်ကျင်းဆရာမတွေကိုဒါဒဏ်ရာစေကူတာမှုတွေလုပ်ပြီးတော့ဆရာမတို့ရဲ့ဆန္ဒအတိုင်းပဲကျွန်တော်တို့ထပ်ပြီးတော့ဆရာမတို့ဆန္ဒရှိသလိုဟိုကျွန်တော်တို့ကာကွယ်ဝန်ကြီးဌာနအနေနဲ့လည်းဒါလိုက်ပါဆောင်လျှောက်ပြီးတော့ပြုလုပ်ပေးဖို့လည်းရှိပါတယ်ဗျ။ဟုတ်